တွေ့တာလှပေမဲ့ကွယ်ရာကပဲချစ်တော်မယ်အစင်ခက်လေတော့မကျင်ရက်တဲ့သခင်ဆိုမလားညင်ညိုရင်ကို့အပြစ်ပါပဲစိတ်ညစ်တယ်ကွယ်တန်ရောစဉ်ခွေကရစ်ပေမဲ့ပြန်ပြောရင်ဝေဒနာဖြစ်ရုံမို့ချစ်တတ်သူအမူလုပ်ပါလို့မပူရုပ်ကိုဟန်ဆောင်တင်းလို့ရင်တွင်းမှာမကြည်မွေ့လေတော့ဒီနေ့လဲစိတ်ညစ်တယ်တိတ်ချစ်တယ်လို့မဆိုတာတော့ပါဇက်ကပြောမှလားနှုတ်ဖျားမှာမေတ္တာမရှိပါဘူးအကြည့်ဆုံးဝေဒနာနှွေးတွေကအကျဉ်းနာခြေရာလေးတွေပဲချစ်သေးရဲ့ဖာသာဖြေလို့မာယာတွေဟန်ဆောင်ထိန်ကဒစိမ့်တွေပေါ့သူကဖွင့်မပြောရဘူးဖွင့်ပြောလဲမပြောရဲဘူးဆိုတော့သူကအကြည့်ချင်းစုံတဲ့ဝေဒနာနှွေးလေးတွေကပဲတယောက်နဲ့တယောက်နဲ့သိကြရအောင်မာယာတွေနဲ့ကိုယ်လဲမာယာနဲ့သူလဲမာယာနဲ့ပဲထိန်းလိုက်ကြရအောင်ဒစိမ့်တွေလိုပဲနေကြရအောင်လို့သူကရင်ထဲကခံစားချက်ကိုဖုံးကွယ်တဲ့ကြပြားလေးကျမအဲ့ဒီကြပြားလေးနှစ်ပုဒ်ကိုအလွန်ကြိုက်ပါတယ်